ငယ်ချင်းတို့အလုပ်ပဲမင်္ဂလာပါ Animask Anime ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဆိုရင်နှစ်ဆက်ပေးမဲ့ Anime ကတော့ Terra and Resonance Episode 5ပဲဖြစ်ပါတယ်လီစာပြန်တို့လာတော့ sofa ပေါ်ကြောင်းနေခဲ့ပြီးရှောက်ကြည့်တော့ခုံပေါ်မှာဘုံလုံးနေတဲ့ပစ္စည်းတွေကိုတွေ့လိုက်ရတယ်အပြင်ဘက်လီကမှာတော့ Arata တို့လည်းဘာလို့သူ့ကိုခေါ်လာတာလဲသူသာအဖမ်းခံရရင်ငါတို့လည်းလက်ကုံလိုက်မယ်နော်သူလည်းကြောင်ပြောက်နေတာဆိုတော့ကုညီပေးလိုက်ပါငါတို့အတွက်ထိခိုက်မှုတွေဖြစ်လာနိုင်တယ်နော်သူ့မှနေစရာမရှိတာငါတို့ရဲ့အရင်ဖြစ်ပြတဲ့စင်တူနေတယ်ငါတို့နဲ့နေရင်မကောင်းတာတွေပဲဖြစ်လာမှာပေါ့ကွာရုတ်တရက်အခန်းထဲကနေဖုန်းတန်ကြလို့ပြေးကြည့်တာsorry ပါထားလိုက်တော့ရောက်လာတာမြန်လို့ပဲဒါတွေကတာမန်ဖုန်းတွေမဟုတ်ဘူးမိသက်စေးဘူးထဲမှာဖုန်းထည့်ထားတယ်ဒီဖုန်းကဖောက်ခွဲဖို့ခလုတ်ပဲစနက်တန်တာတက်ထားလိုက်ရင်ငါတို့ကုန်လစ်ပြီးဝုန်းကနေပေါ့ချောက်လိုက်လို့လီစာလည်းမိတ်လဲသွားခဲ့တယ်လီစိမ့်မှာတော့အမေရိကန်လေရင်ပေါ်ကနေဆော်လင်းတစ်ပွေနဲ့ဘေးတစ်ပွေဆင်းလာခဲ့ပြီးရာသီဥတုကကောင်းသားပဲဒါပေမဲ့မကြခင်မှာမုန်တိုင်းတစ်ခုစတော့မှလေလီစာသတိပြန်လာတော့ရေချိုးလိုက်ပြီအာရာဒါတို့လည်းအလုပ်ရှုပ်နေကြတယ်ရေချိုးပြီးရင်ပြန်ရှင်းခိုင်းတော့အေးပါကွာသူမလည်းရေမချိုးရတာကြပြီထင်တယ်နေပြန်ကောင်းသွားရင်သူ့ကိုပြန်ခိုင်းလိုက်တော့ဘာလို့လဲသူကအတုံးမဝင်ဘူးလေလီစာလည်းကြားသွားခဲ့တယ်တူချူရထနာကျုံမှာတော့ပေါက်ကြားသားတဲ့တဲ့နေကြောင်းတို့တွေ့ဆုံဆန်းမှုတွေကိုလူသိနေပြီအခုလို့ထမဖြစ်အောင်လို့ဆိုင်ဘာမှုကင်းဌာနနဲ့ချိတ်ဆက်ပြီးတရားခဏတွေကိုအများဆုံးဖမ်းဆီးသွားမှာပါအဲ့ဒီအချိန်မှာပဲတရင်တစ်ခုရောက်လာလို့စင်းနေပွဲကိုဆုံးသက်လိုက်ရတယ်မြေရောက်ရထားပေါ်မှာတော့ဟင်ဆာမီတို့ကဝန်ထမ်းအယောင်ဆောင်ကဂျေရာပေါ်မှာဘုံဝင်ထောင်လိုက်တယ်စုံစမ်းရေးမှုခူရာဟာရှိလဲသူ့ရဲ့ရုံးခန်းထဲကိုပြန်ရောက်တော့ FBI ကလူတွေရောက်နေတာကိုတွေ့လိုက်ရပြီအဲ့ဒီမှာစော်လေးလက်ရှိနေခဲ့တယ်ဟင်ဆာမီတို့လည်းပြန်လာကြပြီးလှေကားပေါ်ရောက်တော့ဟေ့ဟာဘာဖြစ်လို့လဲကြောင်နှံ့ရတယ်ကွာဟာအမြန်တက်ချိလိုက်တော့မိကိုတွေကမှဆက်ပြုတ်နေတဲ့လီစာကိုတွေ့လိုက်ရတယ်အော်ပြန်လာကြပြီလားလီစာရဲ့ခြာတူးလန်နဲ့လက်ရည်တွေကိုမြည်ကြည့်ကြဘလို့လဲစားကောင်းကြလားရှက်ချထားတာလေတော်ပါပြီဟမ်ဒါဒီကိုဘလို့စားရမှာလဲကိုကကိုစားကြည့်အောင်လီစာလည်းစားကြည့်တော့ရှက်ဆိုးနေတာကိုသိလိုက်ရတယ်မင်းကိုဒါဒီမလုံခိုင်းတာဘူးအတုံးဝင်ကြောင်ပြောက်ပုတ်လုံနေတာဆိုရင်ရက်လိုက်တော့နင်လည်းဖျားနေတာမလားတွားနာတော့လေလီစာလည်းအိပ်ပျော်သွားခဲ့တယ်ငါတို့ကလေးထောင်မှာစားခဲ့တာတွေကိုမှတ်မိလားစားပေမဲ့ဘာရစာမှန်းမသိဘဲနဲ့တောင်ဝင်တစ်ခုလိုလုံနေခဲ့ရတာလေကဲပါငါတို့လည်းစားလိုက်ကြရအောင်စပင်းစအဖွဲရဲ့ဗီဒီယိုတက်လာတာကြောင့်ရဲတွေလည်းကြောင်ပြောက်နေကြကမင်္ဂလာပါခေါင်းကြီးတို့စပင်းအဖွဲပြန်ရောက်လာပြီဒီနေ့မေကွန်ကတော့စပင်းမြန်ဆိုင်ခဲ့တဲ့နှစ်သား FISAN 5889ကိုအပြစ်ပေးခဲ့တာပဲမှာလဲဒီနေ့ည7:00အထိချိန်ရမယ်မဖြေနိုင်ရင်တော့တိတဲ့အတိုင်းဝုန်းကနေပေါ့အားလုံးပဲဘိုင်းဘိုင်းရဲတွေလည်းခေါင်းစားနေပြီ FISAN 5889ဆိုတာပါကြီးလဲရှီပါဆာကီကတခုခုကိုသတိရသွားပြီဟဲ့အောင်မူကာစာ FISAN 5889ကိုတိလာမင်းတို့ဘာလုပ်နေကြတာလဲရှီပါဆာကီကဖိုင်တွေတခုကိုပြလိုက်တယ်အဲ့ဒါအမှုဖိုင်တွေနံပါတ်တွေမလားဒီတာအခန်းထဲမှာဝင်ရှာနေကြကငါတို့ဌာနကိုဟတ်တုံးကမတန်းနေကိုတွေ့သွားတာဖြစ်မယ်ဆိုလိုတာကရဲတွေကိုပဲပြစ်မှတ်ထားခဲ့တာပေါ့ဒီမှာတွေ့ပြီ5889တူချီကီအထက်တန်းចောင်းကအမှုပဲကျွန်တော်ကျတဲ့ចောင်းသား၄ရာကိုနေဘူးထဲမှာဖြေခိုင်းခဲ့လို့အပူရှက်ခဲ့တယ်ဆိုပဲဘာရက်ရှစ်ကဘာပြက်ကင်းစာအုပ်ထဲမှာဖျားသခင်ကိုစိတ်ဆုံးအောင်လုပ်ခဲ့တဲ့နှစ်သားကိုအပြစ်ပေးတဲ့အနေနဲ့အီရင်ဥယင်ထဲမှာစပစ်ပင်ဆက်ခိုင်းခဲ့တယ်အဲ့ဒီနှစ်သားရဲ့နာမည်ကဆမ်မရယ်အနီယာမွေတကားလို့လည်းခေါ်တယ်ចောင်းသားတွေကိုပြေးခိုင်းတာနဲ့ပေါင်းလိုက်ရင်ဘာအထိပဲလဲပြင်းနေတဲ့အနီယာမွေတကားပေါ့မြူထဲမှာဝင်နေတူပြီးပတ်ပြေးနေတဲ့အရာဒါဆိုရင်ရထားဖြစ်နိုင်တယ်ဘုံကရထားတွဲဆိုင်တစ်ခုခုမှရှိနိုင်တယ်အကုန်လိုက်စစ်ကြည့်မယ်သွားပြီပြို့ဒီကောင်တွေရဲ့ပြစ်မှတ်တွေအားလုံးကဆက်ဆက်မှုရှိတယ်ဟီဆာမီတို့ကအခြေအနေကိုစောင့်ကြည့်နေကြပြီဒီတစ်ခေါက်ကရမ်းလွယ်နေမလားခန့်နေရင်ကြောင်ပြောက်ကုန်မှာပေါ့ဟာအခုလောက်ဆိုရင်ရှီပါဆာကီလည်းငါတို့ဖောက်ခွဲခဲ့တဲ့နေရာတွေရဲ့ဆက်နေမှုကိုသိနေလောက်ပြီမင်းကအဲ့ဘဲကြီးကိုကျွေးနေတာလားဟာဟာပဲရှိပါစကီကတော့ဖောက်ခွဲမှုကြောင့်ကိုတုံးတက်နေပြီးအုတ်ချုပ်ရင်မှုအဟိုရာဘိမှန်ဘေးကတိုက်ပိုင်ရှင်ကန်ဂျူရိုရပွန်ဂီယက်စကန်ကရှာမမှုတို့နဲ့အခုနောက်ဆုံးဂျထားလိုင်းစီပင်ဖွဲကရှင်ဂျူခုသူတို့တွေက The Rising Peace Academy ကစီစဉ်တဲ့ဆွေးနွေးပွဲကိုတက်ခဲ့ကြတယ်အစိုးရနဲ့ပြည်သူတွေကိုဇင်းနီအောင်လုပ်တဲ့ပွဲမျိုးပေါ့ပောက်ခွဲမှုကအဲ့ဒီလူတွေနဲ့ဆက်နေမှုရှိနေနိုင်တယ်ညနေပိုင်းကိုကြောက်လာတော့ဟီဆာမီတို့လည်းစောင့်ကြည့်နေကြကအခုထိဘုံကိုမတွေ့ကြသေးဘူးလားသူစမ်းနေကွာညဇန်းကခတ်သွားလို့ပဲနေမှာပါမဖြစ်နိုင်ဘူးအဲ့ဒီစောနကတိပြီးလောက်ပြီးဘာဆက်လုပ်မလဲဘုံရှာမတွေ့ရင်ငါတို့တော့နာမည်ဆိုးတက်ခံရပြီအေးစေးပါဒါကရှက်ပေးလိမ့်မယ်ဟမ်ဖုန်းကတိုင်ပြောင်းနေတယ်မြို့ထဲမှာလည်းဖုန်းလိုင်းတွေပြတ်သွားခဲ့ကတခုခုတော့လွဲနေပြီငါတို့ကိုတရရကနောက်ဆက်နေတာပဲရုံခန်းထဲမှာတော့ဘုံကိုဘာလို့မဖယ်သေးတာလဲအထက်ကအမိန်ကြတယ်ဘုံချင်းမုံရင်အဖွဲတွေကစက်ပြီးကင်တွယ်လိုက်မယ်တဲ့အဲ့ဒါဆိုရင်ကျုပ်တို့ကပေးထွက်ပေးနေရမှာလားအေးဒါနဲ့လိုင်းပြတ်နေတဲ့ကိစ္စရောအဲ့ဒါတော့မသိဘူးရှီပါဆာကီလည်းထွက်သွားခဲ့ကဟဲ့အောင်ခင်နာတွေကိုစွန့်မလုံနဲ့နော်မင်းအတိတ်ကြောင့်ကိုပြန်တွေးအောင်လှည့်ထွက်သွားခဲ့တယ်ဟီဆာမီလည်းဘုံကိုပြန်ရှာဖို့အတွက်စံကဲနဲ့ထွက်သွားခဲ့ကဟဲ့အောင်အတန်ကြာရလားအေးငါကရထားရဲ့တီနီယာကိုရှာဖို့ Trace System နဲ့ကိုခိုးဝင်မယ်ပြီးရင်နေရာအတိအကျကိုပြန်ပြောပေးမယ်ငါတို့လုံနိုင်ပါမလားမတက်နိုင်ဘူးလေဒီတစ်ခေါက်ကရန်ကုန်5ကီလိုတောင်တုံးထားတာဆိုတော့အကုန်လစ်ကုန်လိမ့်မယ်ဖုန်းလိုင်းတွေလည်းဖြတ်ခံထားရတယ်ဒါကတိုက်ဆိုင်တာမဟုတ်ဘူးဘာလဲရန်မဟုတ်တဲ့ချားတရက်ကငါတို့ကိုဝင်ရှုပ်ပြီးဘုံကိုပောက်ကွဲစေချင်နေတာဟုတ်လောက်တယ်ဘယ်ကဆော့ပေါ်လဲမသိဘူးစစ်စတန်ထဲကိုဝင်လိုက်တော့ရထားရဲ့တီနီယာကိုတိလိုက်ရပြီးရုတ်တရက်ဟက်ခံလိုက်ရလို့လန်သွားခဲ့တယ်တေဆန်းကွာဘာဖြစ်သွားတာလဲစစ်စတန်ထဲကိုဝင်နေတော့ငါကိုဟက်သွားတယ်ငါတို့ခိုးရမှာကိုကျူတိလို့ဗိုင်းရပ်စ်တွေထည့်ထားတာပဲနေအောင်ပြန်ဆန်းကြည့်မယ်မင်းလည်းအနည်းဆုံးဖူတာကနေစောင့်နေတီနီယာကိုတိရင်လှမ်းပို့လိုက်မယ်โอเคပါအရာတားလည်းနောက်ခေါက်ထဆန်းကြည့်တော့စနစ်မှာပိတ်သွားပြီး error တက်နေတာကြောင့်လန့်သွားခဲ့ကရုပ်တရက်ခေါင်းကြိုက်လာတာကြောင့်ထိတ်ကဖြစ်ရည်ကိုပြန်မြင်အောင်နေခဲ့တယ်
မဟုတ်မှလွယ်ရသူမများဖြစ်နေမလားနောက်တစ်ချိန်ထပ်လုပ်ကြည့်တယ်ရှိပါစကီကတော့ဆေးလိုက်ဖွာနေပြီဟာမူရာရောက်လာခဲ့ကမင်းရောက်ဘလို့ထင်လဲအထူးချက်မုံရဲ့အဖွဲတွေဝင်ပါလာတာကိုပြောတာခုတဟာရှိပြောတာတော့ထက်ကအမိန်ဆိုပဲလူကြီးတွေကိုအားခံရတာမလွယ်ဘူးကွာတဖက်မှာလည်းဖြားနေတဲ့လီစာကနှူးလာခဲ့ပြီအဲကန်ထဲမှာရှယ်ချိတ်နေတဲ့အာရာတာကိုတွေ့လိုက်ရကစစ်သားရဲ့တီနေရာကသူတို့ရဲ့နာမ
ထွက်ပြေးသွားတော့အထဲကိုဝင်လိုက်ပြီးအဲ့မှာနှစ်ချမ်းနဲ့ဖီနီနဲ့ကောင်မလေးကိုတွေ့တော့ကင်မလို့လုံနေတော့ဘုံကပောက်ွက်သွားခဲ့တယ်အာရာတာလက်ထိသွားပြီဂျထားလည်းမီးလောင်သွားကဘုံွက်သွားလို့တင်းနေတဲ့ရှိပါစာခီလက်ခူရာဟာရှိကိုကွမ်းရှာနေခဲ့တယ်ခင်ဗျားရဲ့ချင်းမုံရဲ့အဖွဲတွေကဘုံကိုတောင်းဝင်ကြမယ်ဆိုအခုတော့လေးကုန်ပြီငါလည်းမသိတော့ဘူးကွာယုတ်တရဖေးကစော်လေးကိုတွေ့သွားခဲ့
ဒီကနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ဒီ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 နေ့ကတော့ဒီနေ့ပဲဖြစ်ပါတယ